ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်
And you did! See you! Miss Universe Taungoo! Winner is MUD Zero! ကျောင်းကိုပြောဆရာကောင်းမဲ့အချိန်ပြီးပေါ့နော်အဲညီမဘွားရဲ့မိမရတဲ့အမှတ်တရားတွေလည်းတစ်ခုဆိုလည်းမှားပါဘူးရှင်အဲဒီ Miss အနာကမြို့သမီးအနေနဲ့လည်းဒီမစ်ဆွေမြန်မာကိုဂျွိုင်းမှုညီမအကြံပေးချင်ပါတယ်ဘာလို့လဲဆိုတော့ဒီမစ်ဆွေမြန်မာပေါ့နော်မြို့သမီးတိုင်းရဲ့အိမ်မက်လည်းဖြစ်တယ်လို့မြို့သမီးတိုင်းကလည်းမစ်ဆွေမြန်မာဖြစ်ခွင့်ရှိပါတယ်မစ်ဆွေမြန်မာမှာဘုရားရှင်များရဲ့အတွက်မြို့သမီးတွေကဘလောက်တောင်တတ်မှာပြီးလို့လုံနိုင်ဆွမ်းရှိလဲဆိုတာကိုသိလာတာပါတယ်အဲ့အတွက်လည်းဒီမစ်ဆွေမြန်မာကိုဂျွိုင်းကြ
Miss Universe Myanmar channel ကို subscribe လုပ်ပြီးတော့ and ညီမရဲ့ video လေးကို like လေးပေးပြီးတော့အားပေးကြပါအောင်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်